အလုံးမင်းင်္ဂလာပါအော်ဒီယိုပုဗ္ဗံဆက်မှကြိုဆိုပါရစေအထွတ်အထိပ်ဆာပေကထုတ်ဝေထိုက်တဲ့ဆရာလင်းစောဦးရဲ့တဏှာရီတန်းမှာမြမ္မာတွေကိုဘယ်သူမှမမီတဲ့အတွေယတာစာစုများအပိုင်း၃ကိုတင်ဆက်ပေးပါရစေတိန်တောင်မြို့သွာခီယသမာမြမ္မာပြည်မှာကျွန်တော်များဘုဒ္ဓရဲ့နေရီဒေသတွေကအများသားလားဘာပဲပြောပြောလူတရာအတွက်ဒေသန္တရပဟုဒ္ဓတာဆိုရတယ်လို့အောက်တယ် ကျွန်တော်တို့လိုစာပေရေးသားသူတွေအတွက်တော့ပို့လိုအမှာပါ။အဲ့ဒီတော့သွားနိုင်တုံးအခွင့်အရေးရတုံးသွားထားရမယ်လို့ကျွန်တော်စိတ်ကူးမြည်တယ်။အခုတစ်ခါခရီးကတော့ထူချားတယ်လို့ဆိုရမယ်။ဘာဖြစ်လို့လဲဆိုတော့ယောက်ဖို့မလွယ်တဲ့နေရာတွေကိုယောက်ခဲ့ရလို့ပါပဲ။မနက်9နာရီလောက်မှာမန္တလေးမြို့ကနေကလေးမြို့စီကိုဦးတည်လို့ထွက်ခဲ့တယ်။ကားကလေးဘီးရက်အမြင့်ကစီးရတာတတောင်တတတာရှိပါတယ်။ ကားလန်းကမုံရအထ िर ဟုတ်တုတ်တုတ်မုံရကြော်ပြီးတိတ်မကြလိုက်ဘူးစပြီးအခြေအနေဆိုးတော့တာပဲကတရလန်းပြောက်လို့ရေကြီးလန်းရောက်သွားတယ်ကျွန်တော်တို့နိုင်ငံမှာကားလန်းတွေကထင်သလောက်မကောင်းသေးဘူးခင်းတော့ခင်းကြပါရဲ့ခြေကလုနောက်ကကြက်တာကထုံးစံလိုလိုကားဆရာကသွားနေကြဆိုတော့ရုံးနေပြီးထင်မှာရဲ့ကလီးမျိုးကိုလာတဲ့လမ်းတစ်လျှောက်ရှုကင်းတွေကမြေရုံးမြေစိရှုကင်းတွေမျိုးပါပဲတစ်တော့တွေကလည်းတစ်ပင်ကျွတ်ကျက်တဲ့ကလီးမျိုးကမန္တလေးမျိုးကလည်းတော်တော်လန်းတယ် ကျွန်တော်တို့လာတဲ့မုံရွာရာကြီးလန်းအတိုင်းဆိုရင်ကလေးမျိုးအထိ2140လောက်ရှိနေတဲ့ရေဥကန့်ကလမ်းအတိုင်းဆိုရင်တော့မိုင်300လောက်ရှိတယ်လို့ပြောကြရတယ်။မြေတာမြစ်ကိုကြော်တဲ့မြေတာတရားကိုကြော်ရင်ကလေးဝမျိုးကိုရောက်ပြီးမြေတာကျိုးတရားကြီးကတော်တော်လာတယ်။မြေတာမြစ်ကတိတ်တော့မကြဲဘူးရေကလည်းကြည်ပြီးစိမ့်နေတယ်။ကြောက်သုံးကြောက်ဆောင်နေအများကြီးတွေ့ရတယ်။ကလေးဝကနေကလေးမျိုးကိုတွားတဲ့လမ်းကမြေတာမြစ်နဲ့ဘေးချင်း ပေကျင်းရှင်ရပဲကလေးမျိုးတွေကိုမနက်9:00လောက်မှရောက်တယ်ကျွန်တော်တငေချင်းရောက်နေတဲ့ကလေးတက်ကသူကမြို့တွေကနေ6မိုင်လောက်မောင်းအဝေးပေမဲ့ကာသမာကလိုက်ပို့ပေးပါဗျာနောက်တနေ့ကမတ်လရရ2023ခုနှစ်ရဲ့နောက်ဆုံးနေ့ဖြစ်တဲ့ဒီဇင်ဘာ31ရက်ကောတငေချင်းလိုက်ပို့ပေးလို့အိန္ဒိယနိုင်ငံနဲ့ ਨੇ ဆက်ချင်းထိဆက်နေတဲ့တမူးမျိုးကိုရောက်ခေတယ် သမုမျိုးဆိုတာအာလုံတိကြတဲ့အတိုင်ကဘော်ချိုက်ဝမ်းဒေတာရဲ့မြို့တော်ပေါ့ကျွန်တော်တို့အလယ်တန်းနဲ့အထက်တန်းလုံးကပထဝီဝင်မှာသင်ခဲ့ဖူးတယ်လေလင်းပြင်းဆုံးမှာတော့တောင်တက်တောင်စင်းလုံးဝမရှိတဲ့မြေပြန့်လန်းကလေးတမှုကာလန်းကိုအိန္ဒိယနိုင်ငံကချက်ကြီးရေးသဘောနဲ့လာဖောက်ပေးထားတာကတရလန်းကတော့ပြောစရာမရှိလောက်အောင်ကောင်းပေမဲ့တန်တရာတွေကကာဒစီသွန်းယုံလောက်ပဲဆိုတော့ကျဉ်လုံးနဲ့၆နေကလည်းများတယ်ထင်ပါရဲ့တန်တာကတန်တရာကဟောရီဇင်ဟောရီဇင်ပဲ တ சை နေလို့ပြောရမလားကျွန်တော်တို့ရောက်တဲ့နေကတမူးမျိုးရဲ့နံမဲကျော်နတ်ဖာလုံစီပိတ်တဲ့နေဖြစ်နေတယ်မိုရီမျိုးကိုဈေးတဲကနေကူးသွောက်လိုက်ရင်လွယ်လွယ်လေးအခုတော့တခြားအပေါ့ရှာရတာပေါ့ခြံဝင်းတစ်ခုတည်းကနေခွင်တောင်းပြီးဖျက်ခေရတယ်သဘောကြရစီရတော့အကောင်းသားတချို့အိမ်တွေရဲ့ရှေ့အဝင်ပေါက်ကမြန်မာပြည်နောက်ထပ်ပေါက်ကအိန္ဒိယပြည်နှစ်နိုင်ငံဇလုံးကိုခွာထားတဲ့သူတွေလို့ဆိုရမှာပဲ အိန္ဒိယနိုင်ငံတည်းကမိုရီမျိုးဆိုတာလန်ချင်းလေးတွေနဲ့မြွသေးသေးလေးပါအိမ်တွေကလည်းတာတာနနာကိုတွွေ့ရဘူးသူတို့နိုင်ငံထဲမှာတပ်ပုံရိုက်ခွင့်မရှိဘူးတဲ့ရိုက်ရင်စစ်သားတွေကဖမ်းနေဆိုပဲကြည့်ရတာသူတို့နိုင်ငံစုတ်ချတာကဘာကတည်သွားမှာဆိုလို့ထင်မရက်မိုရီမျိုးထဲမှာဆေးလိမတော့ဘူးကိုမစားရဘူးလို့ပြောကြတယ်စီကံကောင်းလားချီလားလို့ကျွန်တော်ချီကျူးလို့မဆုံးနေဘူးလိုက်ပို့ပေးတဲ့ကာသမာရဲ့ဇာခောင်းပလက်လန်မတက်ကျွန်တော်ကြီးလိုက်မိတယ် မိုရဲမျိုးမှာဆေးလိမ်းမတော့ဘူးကုံးမစားရဘူးတွေ့ရင်ထံပေးတယ်စိုင်တွေကလည်းလုံးဝမများဘူးဒါပေမဲ့အဲ့ဒီဆေးလိမ်းနဲ့ကုံးရတာမရတာကျန်တဲ့မွေးရဆေးဝါးတွေကတော့အကုန်ရတယ်ဂျိုးတို့တောက်ထည်ရရရှိသေးတယ်အဲ့ဒီမိုရဲမျိုးမှာတယုတ်ပစ္စည်းတွေဈေးတက်တာတဲ့ဘယ်နဲ့တယုတ်ပစ္စည်းကအိန္ဒိယမှာလာပြီးဈေးတက်တာနေရပါလိမ့်လို့ကျွန်တော်စဆုကြည့်တော့ မူဆယ်ကနေကားကြီးတွေနဲ့တိုင်ရိုက်ပိုလို့ဈေးတက်တာနေတာလို့သိရတယ်ပြီးတော့အိန္ဒိယပစ္စည်းတွေကတရုတ်ပစ္စည်းတွေလိုအမဲဆုံအောင်မထွက်ဘူးလို့ထင်တာပဲကျွန်တော်လေ့လာမိသလောက်စာရီဇရီပါတိတ်တွေပါတိတ်စင်တွေစွကျေတွေပလီကပ်ပစိုးတွေဆက်ပြားနဲ့တွားတိုက်စေးတွေစတိပစ္စည်းတွေဆိုလာပြားတွေအဲ့ဒီပစ္စည်းတွေတော့ပဲတွေ့တာပဲကားတွေကတော့ခက်သေးသေးနဲ့တိတ်မသားနာတဲ့အိန္ဒိယကားတွေပါဒါပေမဲ့စိုင်ကယ်တွေကတော့တရုတ်ဆိုင်ကယ်တွေပဲများတယ် တေးရသလောက်အိန္ဒိယပစ္စည်းတွေကဈေးကြီးပြီးဒီဇိုင်းကအခက်တုံးတုံးဒီတော့ဈေးသက်သာပြီးဒီဇိုင်းသွက်တဲ့တရုတ်ပစ္စည်းတွေကိုပဲရှင်လို့ရပါမလားမိုရီးမြုပ်မှာနှစ်နာရီကြာလောက်နေပြီးတော့ကျွန်တော်တို့ပြန်ထွက်လာခဲ့တယ်။ပါပဲပျော့ပျော့အိန္ဒိယနိုင်ငံနဲ့ကိုခြေချဘူးတယ်ရောက်ဘူးတယ်လို့ပြောတိုင်းသွားပြီပေါ့။ဘဝမှာအမတ်တရားဖြစ်စေတဲ့ခရီးတစ်ခုဟာ2014ခုနှစ်ရဲ့ပထမဆုံးဖြစ်တဲ့ဇန်နဝါရီလတရနေ့မှာဖြစ်ခဲ့တာပါ။ First day of New Year ပေါ့။ မင်းက၅နိုင်မှာကားဆတ်ထွက်ခဲ့တယ်ဥတီတဲ့နေရာကနမဲจอရစ်ရေကန်စီကိုကလေးမြို့ကနေနေချင်းပြန်ခင်းကြီးဆိုတော့မင်းဆောဆောထွက်มาဖြစ်မယ်ကလေးတက်ကူကနေအနောက်ဘက်ကိုဆတ်ထွက်ထွက်ချင်းမယ်တောင်တက်ခင်းကြီးစပြီကားလန်က꽥လိုက်ကောက်လိုက်ပတ်လိုက်ဝိုက်လိုက်အဲ့ဒီလို့တက်တာကတော့ဇက်တက်ခမမတ်အတက်ကြီးပဲဒါဟာမြေပုံတွေထဲမှာအကျိမ့်ဖတ်များစွာကြီးခဲ့ပူတဲ့ချင်းတောင်တန်းကြီးပေါ့အခုတော့ကိုယ်တိုင်တက်နေရပြီကိုလို့တွေးကြည့်ရုံနဲ့ တတတော်တော်ကြည်နူးမိတယ်တက်ရင်တက်ရင်ကျွန်တော်တို့နားတွေဥလာတယ်လေဖြားအားပြောင်းသွားလို့ထင်မရရဲ့မနှက်စောစောလေးဖြစ်ပြန်တောင်မော်ခီးလေးဖြစ်ပြန်ဆိုတော့အေးဒက်ကကားထဲမှာတော့စိတ်နေတာပဲအပြင်ဘက်မှာဆိုရင်ဘလောက်တောင်အေးလိုက်မလဲနေရောင်မထွက်သေးတော့ပတ်ဝန်းကျင်ကမှောင်နေသေးတယ်ကားလန်ကကတ္တရာလမ်းကောင်လမ်းမှာတခြားကားတွေလည်းရှင်းလို့ကားမီးအောင်လေးနဲ့မြင်တာမြင်သလောက်ကြည်ရတာတိတ်အားမရလာဘူးလမ်းဘေးမှာတွေ့ရတဲ့ရွာလေးတွေကအိတ်ကြအိတ်လိုကောင်းကြတော့ လ ང་ ကတချို့နေရာတွေမှာတော်တော်ကျင်းတယ်တဖက်မှာเจ้าจันทร์တစ်ဖက်မှာကပတ်ရန်เจ้า थे เจ้าต่อไล่လို့อ่ะတော့မတွေးဝင်เสียยาကာသมาအိတ်ငိုင်းမှာဆိုလို့ဘေးကနေကျွန်တော်တို့ဇကားတွေပြောပေးနေမိတယ်အဲ့ဒါကိုယိတ်မိလို့ထင်ပါတယ်ကာသมาကကျွန်တော်ကစီရတိုင်းခွေไก่มีกาหม้องเนี่ยเบร่มมาไอ้มะไงจับบุอရင်น้องကเลี้ยเลี้ยญ่าลุงๆลงว่าไม่ไอ้ပဲกาหม้องผู้เนี่ยเสียတို့ลงว่าไม่ซိုးหีมาแน่เนาะကာသมาဒီလိုပြောတော့มาကျွန်တော်တို့စိတ်ฉะလက်ฉะဖြစ်သွားတယ် ပင်လည်ညနေပြန်ထပေ6250မြင့်တဲ့တိုင်းငင်းရွာကိုရောက်တော့မနက်ဝေလီဝေလင်းအဲ့ဒီရွာနာမှာလမ်းကနှစ်လမ်းခွဲသွဲသွားတယ်တဖက်တစ်လမ်းကဖလန်းဟာခလည်းကျွန်တော်တို့သွားတဲ့လမ်းကတီးတိမ်တွုံးဆန်လမ်းအမြင့်ပေကများလာလို့ထင်ပါရဲ့အအေးဓာတ်ကတိတိတတ်တာပူလာတယ်ကားထဲမှာအအေးဓာတ်တိုင်းကိရိယာမှာပြနေတဲ့ကိငငနှန်းက3ဒီဂရီဆယ်စီယက်တက် အပေါ်ပားသွားဖို့ကားရက်ပြီးအပြင်ထွက်လိုက်တဲ့ဆိုရင်ပဲအလူလီလိုអော်ရတဲ့အထိအေးစိတ်နေတာပဲဥရောပတိုက်ကိုရောက်နေရတယ်လို့ပါပဲလားပြောတာပြောရရင်ကိုတိုင်ကတော့ဥရောပကိုမရောက်ဖူးသေးပါဘူးစာရီထဲမှာဖတ်ရတဲ့ဥရောပအေးနဲ့ရောရန်မှန်းစားမိတာပါကျွန်တော်တသက်3ဒီဂရီဆယ်စီယက်အေးအေးတန်ကိုခံစားဘူးတာဒီတချိန်ကပထမဆုံးဖလန်းမျိုးနဲ့ဟာခမျိုးကပိုဖလန်းမျိုးနဲ့ဟာခမျိုးကပုံမြင့်တော့ပိုအေးသေးတယ်လို့ကာသမာလေးကပြောတယ် အဲ့ဒီမှာ0ဒီဂရီဆယ်စီယက်ရှိတဲ့တဲ့လမ်းတကွရောက်လာရင်ပဲတောင်စွယ်တစ်ခုပေါ်မှာမေးတင်ထားတဲ့တိတိမ်မြို့လေးကိုငွေနှင်းမုန်ညှားမှဘွားကနေတွေ့လိုက်ရတယ်လပလွန်နဲ့တိတိမ်မြို့ရဲ့အဝေးကြည့်စုအဝေးကြည့်စုကတိတိမ်မြို့ကမသေးမကြီးတဲ့အနေတော်မြို့လေးတောင်ပေါ်မှာတည်ထားလို့မြို့တွေကလမ်းတွေကအနေအမြင့်အိတ်လေးတွေကလည်းအဲ့ဒီအတိုင်းပဲရှမ်းပြည်ကကလောမြို့ကလေးထဲကဆင်ဆင် တီတိမ်မျိုးကပင်လယ်ရေမျက်နှာပြင်ထက်ပေ၈၀၀၀ကျော်တောင်ရှိတဲ့ဒါကြောင့်မို့လို့ဒီလောက်အေးတာကိုဒီတောင်တန်းဒေတာတွေမှာနှွေဥရုမှရှိပါရဲ့လားတီတိမ်မျိုးမှာတစ်ထောင်လောက်နားပြီးမနှက်စာစားကြတယ်စားစားနဲ့စားရလို့လားမသိဘူးသမင်းကြော်နဲ့လက်ဖက်ရည်ကအတော်ကောင်းဆိုင်ကမိသားစုတွေရဲ့စကားသံကြားရတာကတော့ခပ်ဝဲဝဲမဲကြီးတော့ချင်းလူမျိုးတွေတဲ့ဒီဒေတာမှာတော့အနေဆုံးကလာတဲ့တချို့ဝန်ထမ်းတွေကလွဲရင်ကျန်တာအလုံးနီးပါချင်းလူမျိုးတွေပဲ တီတိမ်မျိုးကနေခီးဆက်ထွက်တဲ့အချိန်ကမနက်7:00ခွဲလောက်နေထွက်လာလို့တာဝန်ကျင့်ကိုကောင်းကောင်းမြင်လို့ရနေပြီရိတ်ကြီးကံကိုသွားတဲ့လမ်းကတွွန်ဆန်လန်းမဟုတ်ဘူးနောက်တလန်းလမ်းကကတတရာလန်းမဟုတ်တော့ဘူးကြောက်ခင်လန်းနဲ့တချို့နေရာတွေမှာညကြီးလန်းတီတိမ်ကနေထောက်လျှောက်အစင်တော်တော်လေးဆင်းပြီးတော့တောင်ကုန်းအတိုင်ကို့လိုက်ကောက်လိုက်သွားပြန်တယ်နေရောင်ခြည်နုနုလေးကထိုးထားလို့တောင်နှင်းချားတဲ့မှာရှုခင်းမျိုးစုံကလှပလိုက်တာကြည်နူးစရာကောင်းလိုက်တာ တတ္တမှာတကားမှာမမြင်ဘူးတဲ့မြင်ကွင်းတွေပဲတိမ်ဆိုင်တိမ်လေမြုံနှင်းတွေကကျွန်တော်တို့သွားနေတဲ့လမ်းရဲ့အောက်မှာပြောရရင်တိမ်တွေအဖော်ကသွားနေတယ်ပေါ့တိမ်တွေကျဲပါတဲ့နေရာကနေအောက်ခြေကိုမြင်ရတဲ့မြင်ကွင်းကလည်းတတ္တမမေ့စရာယဉ်သက်ရှုမောစိမ့်ဆုံနေတဲ့တိပင်းတွေတောင်ကြားခြိုက်ဝန်းလေးတွေတောင်ရခင်းလေးတွေစမ်းကြောင်းလေးတွေလူနေအိမ်လေးတွေအိုးအရာအလုံးဟာအလပ်ပကြီးလပ်ပလို့နေတယ် ဒီလိုလပ်ပါအောင်ဖန်ပြီးပေးထားတဲ့တဘာဝတရားကြီးကိုခြေစူးတင်ရသည်တောင်တွေကတလုံးပြီးတလုံးဆင့်ကါဆင့်ကါလာတယ်လမ်းကတောင်ရိုးပေါ်အတိုင်းနေတခါမြင့်တက်သွားနေတာဖြစ်လို့ငွေလိန်ငွေကောက်လမ်းကလေးတွေကိုကြိုမြင်နေရတာကတမျိုးတခေါလမ်းကဟိုးအဝေးမှာတောင်အမြင့်ကြီးတောင်ပေါ်ထိုးတက်သွားပြန်ရောတောင်ထိပ်မှာတော့အိမ်စုလေးတွေကမပီဟိုးတော့ဝါကျွန်တော်လက်ညှိုးလမ်းထိုးပြတော့ကားသမားကအဲ့ဒီရွာလေးကိုဖြတ်ရမှာတဲ့ တေ space, ာင်ရ uhh ိုးပေါ mm ်က hmm. အောက <itus> ်ဖက်ကိုဝိကာဝိုက်ကာနဲ့ဆင်းလာလိုက်တာမဲဆောင်တရားကိုရောက်တယ်။တိတိမ်ကနေဒီတရားအထစ်ရှစ်မိုင်ကြောကြောရှိတယ်။မြေပုံထဲမှာမြေပုံထဲမှာတော့ဒီမြစ်ကိုမဏိပူရာမြစ်လို့ရေးထားတာတွေ့တယ်။ဘိုးရင်းမှာတော့မြေပြင်းမြေပြင်းကကျဲတဲ့။ခုတွေ့လာကတော့ခက်ကျင်းကျင်းတရားကနေနောက်ထပ်ဆယ်မိုင်ပြန်တက်ရမယ်။စောစောကမြင်ခဲ့တဲ့တောင်အမြင့်ကြီးအပါအဝင်ပေါ့။လမ်းဘေးတလျှောက်မှာရွာလေးတွေကိုတွေ့ရတယ် တို့အိမ်တွေက6ခပားပေါ်မိတ်တင်စောက်ထားကြတာကလေးတွေကလည်း6ဘေးမှာပဲစော့ကစားလို့ကစားရင်းကြောက်တယ်ကြာသွားမှဖြစ်ဆိုပြီးမစီမဆိုင်ကျွန်တော်စိုးရိမ်မိတည်တယ်လူတွေအားလုံးကိုဒေတာမှာကိုပျော်အောင်နေတတ်ကြတာပါပဲတောင်ပတ်လန်းတနည်းအားအရောက်ကာသမာပြလို့လမ်းကြီးလိုက်တဲ့အခါတော်တော်ဝီဝေးကတောင်ကြီးတောင်ပေါ်မှာပျိုးပျိုးပြက်ပြက်လက်နေတဲ့အိမ်တွေအများကြီးအဲ့ဒါအိန္ဒိယနိုင်ငံတွေကရွာကြီးတရွာတဲ့ နေဆက်ကနေတော့ရင်နှစ်ရက်လောက်မှရောက်တဲ့တတော်စီကားတယ်လို့ဆိုတဲ့အေးထဲမှာအရာပေါ်ဆိုတယ်လို့ကျွန်တော်တို့နဲ့လိုက်လာတဲ့တငယ်ချင်းရဲ့တပည့်လေးကတလန်းလုံးမူးဝေလိုက်အော့အန်လိုက်နဲ့ခေါင်းတော်မထောင်နိုင်ရှာဘူးသူ့ကြည့်ရတာစိတ်မချမ်းသာလိုက်တာတချို့လူတွေကကားမှုဒတ်တယ်ကားလမ်းကအွေ့အကောက်အနေအမြင့်များရင်ပို့ဖြစ်တတ်တယ်မိမတွေနဲ့ကလေးတွေဆိုရင်ပို့ပြီးအချိန်ကြီးဆိုတတ်တယ် အဲ့ဒီလိုမူဝေတတ်တဲ့သူတွေဟာခီးထွက်ဖို့မသင့်တော်တော့ပါဘူး။ဒါကြောင့်ခီးထွက်တယ်ဆိုတာတချို့မကြီးရလေ။ကောင်းအောင်မှဖြစ်တာ။နောက်ထပ်တောင်းနှကိုလောက်꿰လိုက်တယ်ဆိုရင်ပဲကျွန်တော်တို့ကဆိုင်းဘုတ်တခုကစီကြုံနေတဲ့ရီကော်ဒါမျိုးမှကျိုးဆိုပါတယ်တဲ့။ညို့ဆိုပေမဲ့ရွာကလေးတစ်ရွာတော့ပဲ။၆ချောင်းချောင်းရှိတယ်။တစ်ဖက်တစ်ချက်အိမ်တွေရှိတယ်။ဈေးတန်းလေးရှိတယ်။နောက်ကျောဘက်မှာဆိုက်ခင်းတွေရှိတယ်။ပြီးတော့၆ခုတန်တရားတဆင်ဒီဘက်ကမြန်မာနိုင်ငံဟိုဘက်ကအိန္ဒိယနိုင်ငံ ဒီမျိုးကမြေပုံတွေထဲမှာမပါတဲ့မြို့အသစ်ကချင်ပြည်နယ်လိုင်သာမြို့လိုပါပဲအဲ့ဒီကနေနဲ့ဆက်တက်သွားရင်ရစ်ရေကန်ကိုပတ်ပတ်လည်တောင်တန်းကြီးတွေကဝိုင်း깔နေရှိပြီးမိုးမခပင်တွေနဲ့စီးတက်ထားတဲ့ရစ်ရေကန်ရဲ့ရှုခင်းကိုအမြင့်တနေရာကကြည့်ရတာတော်ဖြစ်လောကကြီးတစ်ခုလုံးကိုမြင်သွားသလိုပဲလန်ခီးမှပြန်မှန်းခဲ့သမျှအားလုံးပြိတ်ပြျောက်ပေါ့တဘာဝကရေးဆွဲထားတဲ့အလ압ဆောင်သောအနပ္ပ記 အတဲ့နှလုံးပုံစံရှိတဲ့ခဘာပေါ်ကတခုဒီတော့တောင်ပေါ်ရေကန်ကြီးမြန်မာနိုင်ငံရဲ့အဖိုးတန်သဘာဝယန္တနာဝန်းနေဆရာကောင်းတာကဒီရေကန်ကိုမြန်မာနိုင်ငံဘက်ကလာလဲတဲ့လူတွေ ਨੇ တဲ့အိန္ဒိယနိုင်ငံကလူတွေဒါလာလဲတာများတယ်လို့သိရတယ်ဟုတ်ပါရေကျွန်တော်တို့ရောက်နေတဲ့အခိုက်အတ္တမှာတော့အိန္ဒိယလူမျိုးတွေအတော်လေးတွေ့ရသေးတယ်မြန်မာဘက်ကလူတွေကဝေးကလည်းဝေးလမ်းကလည်းကြမ်းသမှုမရောက်ဖြစ်သေးတာဖြစ်ပါပါ နောက်လမ်းကောင်းသွားရင်သွားရတာလွယ်ရွားရင်လာလဲကြမှာဆိုတာတန်တရားရှိစရာမလိုပါဘူးအခုထိတော့လမ်းတွေကောင်းဖို့မမြင်သေးဘူးတောင်ပြိုလွန်းလို့မိုးတွင်းမှာဆိုလမ်းပိတ်ထားရတဲ့စောင်းနဲ့ຫນွေလောက်မှာတာလာလို့ရမယ်ဒါပေမဲ့ဆန္ဒရှိရင်ဘယ်လိုခက်ခဲပေမဲ့လည်းကျွန်တော်တို့လိုရောက်အောင်လာကြမှာပါပဲရေကန်ရဲ့ရေကတော့ကြည်လင်ပြီးစိမ့်သက်လုံနေတဲ့ပဝန်းကျင်ကလည်းမြို့ပြများနဲ့ဆန့်ကျင်ဘက်တဘာဝကြီးရဲ့မူလအနေထားတဲ့အပြည့်အဝရှိနေပါသေးတယ် ဤကံမလှပလိလာနိုင်ဖို့ဆက်လီတဲ့စင်းလဲရှိနေပါတယ်။တစ်ဖက်ကတောင်ဆယ်လေးပေါ်မှာတော့ဗုဒ္ဓဘာသာဝင်တွေဖူးမြော်ချီးညိုနိုင်တဲ့ဇေဒီလေးတဆူစိတ်ငြိမ်တဲ့တဘာဝအရာတာကိုညဘတ်ပါခန်းစားကြည့်ရင်တော့ဒီနေရာမှာညအိတ်နေမှာဖြစ်ပါလိမ့်မယ်။ညအိတ်တဲခုလို့ရတဲ့ဤကံဘေးကဘင်္ဂလိုလေးတွေကရက်짜နေသူတွေကိုစန္နာပြေဝါစေมาပါ။ဤကံမှာ၃နိုင်ရာလောက်လိလာအပန်းဖြေပြီးတော့ကလေးမျိုးစီကိုဥတီလို့ကျွန်တော်တို့ပြန်ခဲကြပါရစေ။ အလာတော့ကကြိမဝရခဲ့တဲ့ရှုကင်းလေးကလည်းညနေဆောင်နေကြီးအောက်မှာတမျိုးတပုံလှပလို့နေပြန်တယ်။အလာခီးမှာအိတ်ကြောင့်နေလို့မကြည့်လိုက်ရတဲ့တငယ်ချင်းကလည်းအပြန်ခီးကြမှာဟာကနဲ့ဟင်ကနဲ့ရင်သက်ရှုမောဖြစ်လို့နေပါတယ်။ကျွန်တော်ကတော့တောင်းတမ်းများပေါ်မှာခီးသွားရတဲ့အရသာကိုနှစ်သက်ဆွဲလန်းသွားခဲ့ရပြီ။နောက်နောက်ကာလဒီမှာလဲထက်ခါထက်ခါလာအောင်မယ်လို့ဆန္ဒပြုမိပါတော့တယ်။2014မေလကလျာမဂ္ဂဇင်း ချင်းချင်းတွေသွားပြီးတော့ကချင်းချင်းတွေသွားကြရအောင်ပေါ့မျက်မှောက်မျက်မှာကံပိုင်ဒီတောင်ကြားမိခင်မြန်မာနိုင်ငံရဲ့အလားအပါတရားများဖြူလွလွရည်တွေကိုမြင့်ရကနေနေညာစီအခမဲ့တည်ဆောင်ပေးနေကြတဲ့မြင့်မင်းကြီးတွေတီးနံမျိုးစုံစိုက်ခင်းတွေနဲ့တစားစင်ထားတဲ့စိမ့်စိမ့်ဆိုဆိုလွင်ပြင်းကြည်ကြီးတွေညိုမောင်း၊နတ်ဆိုင်နဲ့တောအုပ်ထုထုကြီးတွေကြွိကြွကောက်ကောက်မြစ်ချောင်းတွေ ကောင်းတွင်ပင်လေလို့တင့်စားရမဲအင်းအိုင်ကြီးတွေအရှိနဲ့အနောက်တောင်နဲ့မြောင်လူးလာရှက်သွဲထားတဲ့တောင်စင်တောင်တန်းတွေရေကြီးရာမြေနှုတ်ရာကုဋေဒတာမှာအပျော်ကြီးပျော်နေတတ်ကြတဲ့တိုင်းရင်သားမျိုးစုံအစုံတိုင်းရင်သားလူမျိုးအစုံစုံအေးချမ်းတာရလာတဲ့စတိရသားတို့ရဲ့ဘဝအဖုံဖုံမွန့်ချက်ရှုပ်ထွေးလာတဲ့မြုပ်ပြများရဲ့တိုးတက်ဖွံ့မျိုးစီကားမှုရှည်ยาวဝေးยาวနဲ့တဝဲဝဲနဲ့တပ်ပယ်လာတဲ့ဇေဒီပထိုးတွေပြားလဲလဲပင်လဲပြင်ကြီးကိုမျက်စီတဆုံအရတာခန့်ကြည့် အင်းမြတတ်စင်တဲ့လေကောင်းလေတန်းကိုတဝကြီးရှူရှိုက်ရင်အပန်းဖြေနိုင်တဲ့ပင်လယ်ကမ်းခြေစခန်းတွေ၊အိုးဒီနိုင်ငံမှာအလားအပါတရားတွေကအပြစ်ဒီအလားအပါတရားတွေကိုကုံအောင်ဆုံးအောင်ကျွန်တော်တို့ကြည်လို့မဝနိုင်သေးပါလား။လူမမယ်ကလေးဘဝကလေးကမြန်မာနိုင်ငံရဲ့နေရအနံ့ကိုရောက်ဖွူးချင်တဲ့စိတ်ကျွန်တော်မှရှိခဲ့တယ်။အဲ့ဒီစိတ်ကအသက်ကြီးလာလေလေပိုအားကောင်းလာလေလေလို့ဆိုရမလား။ဒါပေမဲ့အကြောင်းကြောင်းကြောင့်ပဲဆိုပါတော့။ အသက်၄၀မတိုင်မီအထီးခီးတွေတိတ်မထွက်ဖြစ်ခဲ့ပါဘူး။တာရီတမီရေအိမ်ဆောင်ရေစီးပွားရေလူမှုရေနဲ့အလို့အကံ့တွေကဘဝမှာကြောက်စူးတွေအများကြီးထားထားတလို့ကျွန်တော်ကိုပုံပုံကြီးထိုင်နေထိုင်နေမိစေခဲ့ပါတယ်။အသက်၄၀ကျော်နောက်ပိုင်းကျွန်တော်ဘဝမှာစိတ်ကူးနဲ့လက်တွေ့တစ်ထပ်တည်းကြအောင်တစ်ပြေးပြေးနဲ့နည်းစက်မှုရှိလာတယ်။ခီးတွေလည်းမကြခဏထွက်ပြစ်လာတယ်။ပြောပါတော့နိုင်ငံရဲ့ခြားခီးစင်တွေတော့မဟုတ်သေးပါဘူး။ပြည်တွင်းခီးစင်တွေလောက်ပါပဲ။တကယ်တော့ ကိုနိုင်ငံထဲမှာတော့ကျွန်တော်မရောက်ဖူးတဲ့အရက်ဒေတာတွေအများကြီးရှိသေးတယ်မဟုတ်လားဒီတစ်ခါခီးကတော့တကယ့်ကိုအမတ်တရာဖြစ်เสีย2014ခုနှစ်နိုဝင်ဘာလမှာရန်ကုန်ကဧည့်သည်တွေမြစ်ချီနာမျိုးကိုအလဲလာကြတယ်ခရယနာမဂ္ဂဇင်းရဲ့အယ်ဒီတာချုပ်ဖြစ်တဲ့ဆေယာပြည်သွေးနိုင်တဲ့သူစနီးမခင်လေးမိသားစုပါသူတို့နှစ်ယောက်အပြင်ချစ်စရာသမီးငယ်လေးတယောက်လည်းပါလာတယ်မြစ်မြစ်ချီနာရောက် သူတို့အ धिक အဲ့ခံပြုစုတဲ့သူကဥလီလို့ကျွန်တော်တို့အမျက်တနှိုးခေါ်ကြရတဲ့အု த் ရလာပင်စပိအဖွဲရဲ့ပဲ့ကန်ရှင်ဥတန်းဆွေပါပဲ။ကျန်တဲ့ကျွန်တော်တို့မြေကြီးနာစာရေးဆရာကြီးအကိုတတိုက်ကဝိုင်းဝန်းပံ့ပိုးပေးတဲ့ဆက်ရံတွေဧည့်သည်လာရင်အဝတ်ပြူရမှာကအရှင်တွေရဲ့ဝိတရားပဲမဟုတ်လား။ဥလီဥတန်းဆွေကတော့တကယ့်ကိုရှာရှာပါပါပုံကိုစာပေသမားဆိုတာနဲ့ဘယ်အယက်ဘယ်သေးတာကပဲလာလာ ရုတ်ကဲဆန်တဲ့သူတို့ရောက်တာပဲဖြစ်ဖြစ်မြကြီးနားမှာမငီးမညူအဲ့ဝတ်ပြူပါတော့တယ်သူပင်ပန်းလဲခံတယ်လို့ငွေကုံချေးကြများလဲစိတ်မကွက်ရှာဘူးဧည့်သည်တွေကိုသူအိမ်မှာတဲခိုခိုင်းဒါမှမဟုတ်ဟိုတယ်မှာတန်းထားတန်ထားအစားအသောက်တွေကျွေးမွေးမြကြီးနားရဲ့ပတ်ဝန်းကျင်နေရာဆုံကိုလိုက်ဖို့အပြန်ခီးအတွေ့လက်မှတ်တွေစီစဉ်ပေးယထားစိမ့်နဲ့လေယထားစိမ့်နဲ့လေစိမ့်အထိအဲ့ဒီလိုအဆအဆအရာရာအဲ့ဝတ်ကြည့်ပွန်လွန်းလာပါတယ် သူမိသားစုကလည်းသူ့ရဲ့လောကဝိတ္တိကိုတစ်ချက်လေးမှမညွညင်ကြပါဘူးဘေးကနေပါရမီဝိုင်းဖြည့်စီကြတယ်ဒါကောကသူ့ရဲ့နှလုံးသားနဲ့အပြုအမူလိုတင်စားချီးကျူးရမှာပါသူ့လိုဘ누구ကမြားခုလိုနှစ်ပေါင်းများစွာမှာဧည့်သည်ပေါင်းများစွာအပေါ်ဧည့်ဝတ်ကြည်နိုင်ပါမလဲဒါကြောင့်မို့နိုင်ငံအနှံ့စပါးသမအများစုဟာသူ့ကိုချင်မင်ကြတာလေးစားချစ်ခင်ကြတာဖြစ်ပါလိမ့်မယ် ပေဒေတာကလာတဲ့ဧည့်သည်တွေဖြစ်ဖြစ်မြစ်ကြီးနားကိုရောက်ပြီးဆိုရင်အေယဝဒီမြစ်ဆုံကိုသေးကြပေါတော म म ့ကြတာပါပဲ။အေယဝဒီမြစ်ပြဆမိခမနိခပေါင်းဆောင်ရာဒေတာတုံယောက်ပုံစံတိရိကန်နေမြေလူသူတို့ကြည့်ချင်းမြင်မြင်နေကြတာကမမတ်ဆက်ဆက်မြစ်ဆုံကြီးဘလောက်ဧဒလဲလို့စူးစမ်းရင်မြစ်ထယ်စင်းကဖြစ်ကြရတာကတန်အန်တော်ဘဲမရီဥထထားတယ်လို့အစီအီပြန့်ကျဲနေတဲ့အရွယ်ဆုံးအရောင်ဆုံးကြောက်လုံးချောလေးတွေလိုက်ကောက်ကြတာကအပြေးအလွှား မြစ်သုံးဆိုင်ကိုနောက်ခံထားပြီးကြောက်ဆောင်ပေါ်တက်အမတ်တရားဓပ်ပုံလေး yay ကြတာကလေအမောတကောမြစ်ဘေးကတဲတောင်ကျင်ဖြူလွလွပေါ်အရတာခံရင်လိုင်းလျှောက်ကြတာကတဏန္တလျာဒါတွေပြီးလို့မောသွားရင်တော့ဆားတောက်ဆိုင်မှာထိုင်မြစ်ဆုံကားကင်နဲ့ဆပ်ပြီးလို့ခေါ်တဲ့ကချင်ယိုးရာဖြိုရီကိုတွဲဖက်ပြီးအပန်းဖြေကြပြီးပြောရရင်မြစ်ဆုံမှာဒေတာပေါင်းဆောင်ကလူပေါင်းဆောင်နဲ့အပြော်ကြီးပျော်ကြတယ်ပေါ့ ဆရာပြည့်သေးနိုင်မိသားစုကိုမြစ်စုံနတ်မတီနဲ့ဘိုးကောင်းမျိုးတွေအထိခိုတိုင်းကာမောင်ပြီးဥသန်းစွေလိုက်ပို့ပေးပါတယ်။နိုဝင်ဘာ၈ရက်နေ့မှာတော့ကံပိုင်တီခီးစင်ဒီခီးစင်မှာလိုက်ပါတဲ့သူတွေကဥသန်းစွေမိသားစုဆရာပြည့်သေးနိုင်မိသားစုပြီးတော့ကျွန်တော်အမှန်တကယ်တော့ယကြီးနာရဧည့်တွေတိုင်းကံပိုင်တီကိုသွားနိုင်ကြတာမဟုတ်ပါဘူး။အခုဟာကဖြစ်တော့ဖြစ်ခဲကြုံတော့ကြုံခဲလို့ဆိုရမှာပါ။တခြားမကြည့်ပါနဲ့။ ညချိနာမျိုးမှာနှစ်ပောင်20ကြော်နေလာခဲ့တဲ့ကျွန်တော်ကိုယ်တိုင်တော့အခုခောက်နေမှာနှခောက်ပဲတွားဖို့ပါသေးတယ်။ဘာဖြစ်လို့လဲဆိုတော့ကမ်ပိုင်တီကိုတွားဖို့မလှဲခုတဲ့အချက်တွေအများကြီးရှိနေလို့ပါ။ပထမတဲ့အချက်ကကမ်ပိုင်တီကညချိနာမျိုးကနေအရှိဆူဆူမိုင်90လောက်꽈တာမှုခီးဝေးတယ်။ပြီးတော့ခုချိန်ကလမ်းကောင်းပေမဲ့အရင်အဆက်ဆက်တုန်းကလမ်းမကောင်းမှုဒီတော့နေချင်းပြန်တွားဖို့မလှဲလာဘူး။ဒုတိယအချက်ကခီးဝေးတဲ့အပြင်တောင်တက်တောင်ဆင်းတဲ့အကွေ့အကောက်တွေများတယ်။ ဒီလိုအန်ဒီရယ်ရှိတဲ့လမ်းဆိုတော့ကိုကားကိုမောင်းသွားဖို့မဖြစ်နိုင်ဘူး။သွားနေကြလိုင်းဆွဲကားကိုအော်ဒါငားရပြီ။ကားကားကအသွားအပြန်တသိန်း၅သောင်းကျော်ရှိတယ်။ဒီတော့အကုန်ကြများတယ်။တတိယအချက်ကလက်နက်ကင်လူသားတွေရဲ့အန်ဒီရယ်ပါပဲ။ဒီတေတားဟာအရင်အန်ဒီအေကေလို့အတူကောက်ခေါ်တဲ့ဒီမိုကရေစီတက်မတော်ကချင်ရဲ့စູ້မူးနယ်မြေလို့တည်ရပါဗါတယ်။ကချင်အထုတွေကတစ်နယ်မြေပေါ့။အခုတော့နိုင်ငံတော်အစိုးရနဲ့သဘောတူညီချက်ယူပြီးနေ जा ဆောင်တဲ့ पीडी पीडीएफ အဖြစ်အတွင်ပြောင်းခဲ့ပြီး내 जा ဆောင်တက်က내မည်ကိုစိုးမှုထားလို့အန်ဒီမရှိဘူးလို့ဆိုပေမဲ့ဂျာလန်ခီးကတချို့내မည်တွေကကြင်လက်နဲ့ไก่အဖွဲတွေဖြတ်သွားတချို့ KI ဖြတ်သွားပြက်လာလှုပ်လှိရှိတဲ့내မည်တွေပါအလုံးသိကြတဲ့အတိုင်း KAA အဖွဲနဲ့အစိုးရတို့ကြားငိန်ချန်ရေးဆွေးနွေးပွဲတွေကအခုထိလုပ်နေတုန်းရှိပါသေးတယ်ဒီတော့ကိုတော့တဲ့အခိုက်သူတို့ကလည်းဖြတ်တန်းလာခိုက်တိုက်တိုက်ဆိုင်ဆိုင်တွေ့ကြရင်စိတ်ပူပင်စရာတွေအဖြစ် အဲ့တားတွေကိုအန်ဒီယံမပေးဘူးလို့ဆိုပေမဲ့တခခုခုညှဉ်းဆွန်သွားရင်အပြောအဆုံနဲ့အပြုတ်အမှုမာရင်သွားရင်ပြောလို့မရဘူးလေသူတို့လက်ထဲတနတ်တွေနဲ့မဟုတ်လားဒီလိုအခက်အခဲတွေနဲ့အန်ဒီယံတွေကြောင့်မြကျိနာရောက်စပဧည့်သည်တွေကိုကံပိုင်တီပို့ဖို့ဥဒန်းစွေဝင်လေးပုံရပါတယ်တော်ယုံတန်ယုံလည်းဘ누구မှလိုင်းမပို့ပါဘူးခုတစ်ခေါက်တော့အဆစအယားအစင်ပြေတာနဲ့သွားပြစ်ခဲ့ကြပါတယ်မနေ့ခုနှစ်နားတတလာလောက်မှာမြကျိနာကနေစထွက်ဖြစ်ကြတယ် EAROD မြို့ကိုဘလမင်းထင်တရားကြီးဘော်ကဖြတ်ပြီးဝိုင်းမော်မြို့ကိုရောက်လာတယ်။ဝိုင်းမော်မှာမနာဖြစ်ပါဘူး။ဒါပေမဲ့ဝိုင်းမော်ကနေရှစ်မိုင်လောက်ဝေးတဲ့ဝေရှောင်မှာခဏဝင်ဖြစ်တယ်။အဲ့ဒီမှာကချင်းပြည်နယ်ရဲ့တခုတီးတော်ဝေရှောင်ဆယ်ရှိတယ်မဟုတ်လား။ကျွန်တော်တို့အာလုံပထဝီဝင်နဲ့ငယ်စဉ်ကသင်ခဲ့ဘူးတယ်လေ။ဝေရှောင်ဆယ်ကတိတ်အကြီးကြီးမဟုတ်ပေမဲ့တပ်တန်းကြ비ဖြစ်ပေမဲ့တူတက်ဆွမ်းနိုင်သလောက်တော့နိုင်ငံအတွက်အကျိုးပြုနေစေပါပဲ။ဝေရှောင်ကိုချန်ထားခဲ့ပြီးကားလေးကတအေးကြီးနဲ့ပြေးနေတယ်။ ကားကတိုယိုတာ IPsam လူခဏရောက်6ယောက်ထီစီးလို့ရတယ်အမျိုးအစားကောင်းတဲ့အပြင်ကားကလည်းအစ်စ်ကြီးကားဆီအရကနှစ်ပေါင်း30လောက်မောင်းတက်ရှိတဲ့ကျွန်တော်တို့ရဲ့မိတ်ဆွေမိတ်ဆွေရင်းဦးတင်စိုးဒီတော့ခီးလန်းအတွက်စိတ်ချလက်ချဖြစ်စရာကားလန်းကတော့မြန်မာနိုင်ငံမှာအကောင်းဆုံးဖြစ်တဲ့နိုင်လွန်ကတ်တရလန်းကျင်းတွေခြိုက်နေလုံးဝမရှိဘူးအမှန်တော့ဒီကားလန်းကတရုတ်နိုင်ငံကလာဖောက်ပေးထားတာဖြစ်ပါတယ်တရုတ်တွေကစေတနာကောင်းလာချေလာလို့တော့မထင်လိုက်ပါနဲ့ ညဆောင်ရီကာတာစီမံကိန်းအတွက်သူတို့ကားတွေယင်နေရှော့ရှော့ရှိရှူနဲ့မြ мян ဆတ်ဆန်သွားနိုင်အောင်ဒီလောက်ကောင်းကောင်းလုပ်ထားတာပေါ့ခုတော့ဖွတ်မရဓမ္မဆောင်စကားကိုရီကာတာစီမံကိန်းလဲရကားလမ်းကိုလဲထားခဲ့ရပြီတရုတ်တွေအောင့်ဒီအောက်သက်တော့ဖြစ်နေမှာအမှန်ပါပဲကျွန်တော်တို့ကတော့တရုတ်လမ်းမပေါ်မှာဂျပန်ကားလေးကိုခန့်ညံ့ညံ့စီးရင်အလှတည့်ရှာဖို့ထွက်လာတဲ့မြန်မာတွေပေါ့ဒီဘက်မှာတော့ယွာဆက်တွေကတော်တော်ကျဲလိန်မော်ချံငပြောချံနဲ့ ဒီမွေးချန်တော်လိုနေ့ရှိစင်းနဲ့ဆိုင်ခင်းနေပဲမြင်ရတယ်။ကားလန်းကတစ်ဖြည်းဖြည်းနဲ့အမြင့်ကိုတက်နေရပြီ။မကြာခဏကွေ့လိုက်၊ကောက်လိုက်၊ဝှိုက်လိုက်နေဆိုတော့ကျွန်တော်တို့ကားလေးဟာလူးလာလွွတ်။ကျွန်တော်တို့တွေကကားမှုတ်ရတဲ့သူတွေမပါလို့တော်သေးတယ်လို့ဆိုရမယ်။ဝေရှောင်းကထွက်လာပြီး55မိနစ်တတလောက်မှရောက်လာတော့ရောက်လာတာကတော့စည်တုံးကြီးတုံးပါပဲ။ တောင်မြင့်မြင့်စီကခက်ဆောက်ဆောက်စင်ချီလျှောအတိုင်းထိုးချလာတဲ့ရေဖြူဖြူတွေဟာကြောက်ဆဲကြောက်တုံးတွေကိုထိမှရိုက်ခတ်ရင်းအောက်ချီချောင်းနဲ့စီးဆင်းသွားလေရဲ့မနက်နေရောက်ချိန်နဲ့အတူတတ်တတ်များစွာကိုဖန်တီးရင်းအလှကြီးလပပါနေပါတယ်နေကြီးရည်ကြီးတွေနဲ့အားရရတွေပါဆိုရင်ညကြီးသားနဲ့ဝိုင်းမော်တို့ကလေပတ်လာကြတဲ့သူတွေနဲ့တိတ်စီကားလေးရှိတဲ့နေရာတစ်ခုပေါ့ခုတော့ကျွန်တော်တို့အုပ်စုတစ်ခုတည်းမို့၆ကက်ကက်နောက်ထပ်၅မိုင်လောက်မှ တောင်ကြားတွင်မြင်တဲ့ကျဲပြနေတဲ့သရုံးမျိုးလေးကိုအဝေးကလှမ်းတွေ့ရပါတယ်။ညမကြီးပေါ်ကဖဲ့ဆင်းလာရမှဆိုတော့အချိန်ဖြစ်နေမှဆိုလို့မဝင်ဖြစ်ခဲ့ကြပါဘူး။သရုံးဒီတာကိုရောက်တော့နမေကျော်သရုံးခန္တက်ကိုတခုတ်တရနဲ့ဆရာပြည်သွေးနိုင်ကမေးလာတယ်။သရုံးခန္တက်အကြောင်းကိုကျွန်တော်ကလည်းသိသိချင်းနေတာပေါ့။အမိမြမာနိုင်ငံရဲ့တမိုင်းเจ้าတခုပဲမဟုတ်လား။ စက်ဒုံးခံတက်ဆိုတာအင်္ဂလိပ်အစိုးရခေတ်တွေမှာတရုတ်ရန်စွယ်ကိုစောင့်ကြည့်ဖို့စောင့်လောက်ခဲ့တဲ့ခံတက်တစ်ခုပေါ့ပြောရရင်ကိုယ်နေချက်3បိုက်ထားတဲ့နိုင်ငံကိုသူများတွေပြန်လာနေချက်မှာကြောက်တဲ့သဘောပါပဲ။အကိန်းပြုံးကျင်စရာမကောင်းဘူးလား။ရှေ့မီနောက်မီအကြအမြင်များတဲ့ဥသားစွေရဲ့စကားပြောစကားအရာစက်ဒုံးခံတက်ဟာမြို့အနီးကတောင်ပေါ်တောအုပ်ထဲမှာရှိနေတဲ့အကြောင်း ਨੇ အဲ့ဒီအပေါ်ကိုတက်ဖို့ခွင့်မပြုတဲ့အကြောင်းသိလိုက်ရပါဗျ။ စရုံးကြော်ပြီးရင်ကားလန့်ကပို့ပြီးမဆောက်လိုလာတယ်။လေဖြားအပြောင်းသွားလို့ထင်မရရဲ့ကျွန်တော်တို့နားတွေဥလာတယ်။ပပတ်လဲမြင်ကွင်းတွေကတော့တောင်နေကြီးပါပဲတွေ့ရမှာပေါ့လေနာမည်ကကံပိုင်ဒီတောင်ကြာလန့်မဟုတ်လားစိတ်ဆိုနေတဲ့တောင်ကြာဂျိုက်ဝမ်းတွေကိုကြည့်မြင်ရတာရင်သက်ရှူမောဖြစ်မိပါတယ်တောင်နေပေါ်မှာရောဂျိုက်ဝမ်းတွေမှာရောတောအုပ်တွေကကျူတူကျဲတယ်ပါပဲဒီတီသားမှာတစ်တော်တွေကတော်တော်ပြုံးကုန်ပါပြီပြုံးဆိုဒီတီသားသားတွေက ပဲဖြုံတိပြည့်ခဲ့ကြတာကိုဒီဘက်တက်တော့တွေရအဓိကဆက်လိုက်တစ်ပင်ကတော့တိရှုပင်နေပါပဲဒီလိုနဲ့လမ်းခုလတ်ကဆစ်ဆောင်ဒုက္ခတဲ့စကန်းတစ်ခုဖြစ်တဲ့စင်ကြိုင်ကိုရောက်လာတယ်မျိုးနေရာရှားလို့ထင်မရရဲ့ဒုက္ခတဲ့စကန်းကိုဂျောက်ဂျောက်နှစ်ပေကပတ်ရံမှာကတိကတက်တီထားကြတာကအသေးရစရာ ဒုက္ခတဲ့စခန်းကလူများစွာနဲ့ဆစ်စီကားကားပါပဲဒီစခန်းမှာအလူအတန်းနဲ့အကူညီမှုတွေကိုအဖွဲအစည်းပေါင်းစုံကလာလို့ရရှိတယ်လို့သိရပါဗျ။ငြိမ့်ချေးကလည်းခုထိမပြသေးဘူးဆိုတော့နေရည်ဒေတာကိုဖဲချိန်ချမှသူတို့ပြန်နိုင်ကြပါမလဲ။သူတို့ပုံစံတွေကတော့အတိတ်နဲ့အနာဂတ်ကိုထဲ့မစင်စားပဲပစ္စုပန်တဲ့တဲ့ကိုသာကြည်ရင်ပြောအောင်調査နေကြရဖို့ပေါက်နေပါဗျ။မနှစ်ဆယ်နေခွဲလောက်မှကမ့်ပိုင်တီကိုရောက်ပါပြီ။ တဲ့နိုင်ငံ내ဆက်အထိုင်းအမတ်မုတ်ဦးကြီးနဲ့အတူ내ဆက်ဆစ်စေးရေးဂိတ်စခန်းတွေကဖွေးဖွေးလို့ပေါ့အကောက်ခွန်လာဝကပြည်သူရဲ့စျေးမာရေးနဲ့တခြားဌာနဆိုင်ရာယုံတွေအများကြီးယုံလာစိုက်ထားကြတယ်တရုတ်နိုင်ငံကားတွေနဲ့တရုတ်လူမျိုးတွေရောမြန်မာနိုင်ငံကားတွေနဲ့မြန်မာလူမျိုးတွေရောဒီနေရာမှာထွေးနှောရက်တင်နှစ်နိုင်ငံကောင်စီကူတာနဲ့အီယာမကုန်ကားကြီးအချို့ဟာလည်းအကောက်ခွန်ဂိတ်မှာဆစ်စေးမှုခံယူနေကြတယ် ကပိုင်ဒီမျိုးလေးကတော့အမြင့်ပေ900လောက်ကိုတမိုင်ကြောကြောထတ်သွားရပါသေးတယ်။အလိုမြို့အဝင်တောင်တက်လမ်းကလေးကတော်တော်ချင်းမြောင်းလှပါလား။မြို့ကတိတ်မကြီးလာပါဘူး။ပြီးတော့တိတ်လည်းမရှိကားလာပါဘူး။ဈေးဆိုင်တန်းတွေမှာတော့တရုတ်နိုင်ငံကပစ္စည်းမျိုးစုံကိုတွေ့ရပါတယ်။တချို့ကလေးကိုမဲကြည့်လိုက်တော့မြစ်ကြီးနားကဈေးနှုံးနေတဲ့အတူတူတော့ပါပဲ။ဒီမြို့မှာထူးခြားတာတစ်ခုကမြို့အမည်ကိုအမျိုးမျိုးအဖုံဖုံရေးသားထားတာပါပဲ။ ရိုးဝင်ဆိုင်းပုတ်မှတစ်မျိုးဌာနဆိုင်ရာယုံနေမှာတစ်မျိုးဓာတ်စီဆိုင်မှတစ်မျိုးဈေးဆိုင်မှတစ်မျိုးအဲ့ဒီလိုမြန်မာစာကိုလက်စွမ်းပြထားသလားတော့ထင်ရတယ်။ကကြီတည်တည်တဲ့ကန်ပိုင်တီကကြီနှချကကြီနှတတ်တဲ့ကန်ပိုင်တီကကြီတည်တည်တဲ့ပစောက်လုံးကြီးတဲ့တချောင်းပဲကတ်တက်နဲ့ကန်ပိုက်တီကန်ပိုက်ကန်ပိုက်တောင်ဝံပူလုံးကြီးတဲ့စံခန့်နဲ့ကန်ပိုက်တီ ကကြီးတည်တည်တင်ပ้าောက်လုံးကြီးတင်တချောင်းမေငါတာတာဝင်းဘူးတည်တည်တင်တာဝင်းလုံးကြီးတင်ဆန်ခကန်ပိုင်တီစသလိုတွေတွေ့ရတာမျက်စိတော်လဲကျင်စေရနှင်းပွင့်ကုမ္ပဏီကဖွင့်ထားတဲ့ကန်ပိုင်တီဟိုတယ်ကြီးဒါနာခနာဗီမဲ့ပိတ်ထားတဲ့ဟိုတယ်နှစ်ခုကိုလည်းတွေ့ရပါတယ် မျိုးခံလူတွေရဲ့ပြောစကားအ يا ကံပိုင်တီကဟိုးအရင်အမောင်ခစ်တွေလောက်မစီကားတော့ဘူးတဲ့အចောင်းချက်တွေအများကြီးရှိတဲ့အထည်ဒီဒေတာမှာစစ်ပွဲတွေဇတ်တိုက်ဖြစ်နေတာရဲ့တေးုံနိုင်ငံဘက်ကိုပေါင်ခိုးတစ်တွေမထွက်နိုင်အောင်ကြက်ကြက်မတ်မတ်ထိန်းချုပ်လိုက်တာရဲ့တို့ကအဓိကဖြစ်ဟန်တူပါတယ်မျိုးရဲ့အငံ့ဆုံးကနေလှမ်းညော်ကြည့်လိုက်ရင်တောင်းငုံတစ်ခုပေါ်က내 जा သောတက်ဆက်ခန်းမှာလွင့်ထူထားတဲ့နိုင်ငံတော်အလံကတလူလူတလွင့်လွင့်ဒီนิယာဟာပြင်လဲရည်မျက်နှင်ပြင်အထက်ပေ9300မြင့်တဲ့တဲ့ အမြင့်ပေါ်ကစီးကြည့်ရလို့လားမသိဘူးသူ့မြော်ခင်းတွေကအလွန်ကိုတာယာလှပလို့နေပါတယ်ဒီကနေမြင်ရတဲ့အနောက်ဖက်ညနာတစ်ကွင်းတစ်ပြင်းလုံးဟာကျွန်တော်တို့ရဲ့အမိမြန်မာနိုင်ငံတော်ပါပဲကို့နိုင်ငံရဲ့မြင်ကွင်းတွေမျိုးကြည်ရမြင်ရတာပို့ပြီးတော့ဆေးဆေးပိုင်ပိုင်ရှိလာပါတယ် ကျွန်တော်တို့ညီမလာတဲ့ခီးစုံကဒီကမ်ပိုင်တီတည်းမဟုတ်ပါဘူးတရုတ်နိုင်ငံနဲ့အထင်ရှားသလောက်သွားမယ်လို့စိတ်ကူထားခဲ့ကြတယ်ဒီတော့အောက်ခိတ်ကိုပြန်ဆယ်ပြီးလာဝကမှာ pasport စာအုပ်တွေလောက်ကြရတယ်စာအုပ်ညီညီလေးတွေကတရုတ်ကိုကျပ်6000လောက်ကြားတယ်စာအုပ်ရဲ့အတက်တန်းကတစ်ညတရုတ်နိုင်ငံနဲ့တခါဝင်ရင်6.8%အထက်ခွင့်ပြုပါတယ်ကမ်ပိုင်တီနဲ့ထိဆက်နေတာကတရုတ်နိုင်ငံရဲ့ယူနန်ပြည်နယ်အတော်အလာများတာကထိန်ချုံမြို့ယင်ကျန်းမြို့တွေ တချို့လေမူဆယ်တစ်ဖက်ကရွှေလီ Thị တောင်သွားကြတယ်တချို့မျိုးတွေကိုသွားရင်တညာအိတ်၊နညာအိတ်လောက်မှကောင်းပါလိမ့်မယ်အချိန်တိတ်မရတာကတကြောင်တရုတ်နိုင်ငံနဲ့ရောက်ဘူးချင်တာတတ်တတ်ပဲဖြစ်တာကတကြောင်နေဆက်ကလည်းတိတ်မဝေးလာတဲ့ခူရုံမျိုးလေးကိုပဲကျွန်တော်တို့ရွေးလိုက်ကြတယ်ဒါမှနေ့စဉ်ပြန်နိုင်မယ်မဟုတ်လားတရုတ်နိုင်ငံနဲ့ကိုမြန်မာကားတွေလိုက်လို့မရဘူးဆိုတော့တရုတ်ကားကိုငှားတယ်ဖြစ်ချင်တော့မြန်မာစကားလုံးဝမတတ်တဲ့တရုတ်မောင်းတဲ့ကားနဲ့ညားတယ် ကျွန်တော်တို့အားလုံးကလည်းတရုတ်စကားမတတ်ဆိုတော့ဘယ်လိုလုပ်ကြမလဲ။တခြားရွေးစရာကလည်းမရှိဆိုတော့တက်နိုင်ပါဘူးဆိုပြီးဆလုံကားလေးကိုလူခဏယောက်ခက်ကြက်ကြက်ဆီးကြရရတယ်။ထွက်ထွက်ချင်း၁၀မိနစ်လောက်ပဲမောင်းလိုက်ရတယ်။တရုတ်မြေမှာချစ်ကြည်ရေးလိုင်ကောင်းကိုရောက်ရောကားလန်းကိုတောင်းတောင်းတောင်းတလုံးအောင်ကဒိုးရှူပြီးဖောက်ထားလိုက်တာဖြောင်းဖြူးနေတာပဲ။လိုင်ကောင်းအရှေကပေးတထောင်ကျော်လောက်ရှိနေမယ်။အရှေရဲ့သုံးပုံနှစ်ပုံကမြန်မာပြည်ပိုင်နဲ့သုံးပုံတစ်ပုံကတရုတ်ပိုင်နဲ့ အကအားလျော်စွာလက်စင်မီတွေထွန်ထားလေးရှိတယ်လို့ပြောကြပေမဲ့ကျွန်တော်တို့အခောက်မှာတော့ပေါင်မဲနေတာနဲ့ကားမီကြီးဖြွင့်ပြီးမောင်းခဲ့ရတယ်။တိတ်မကြလိုက်ပါဘူး။တရုတ်ရဲ့နဲချားဂိတ်ကိုရောက်တဲ့လူတွေအလုံးကားပေါ်အားဆင်းပြီးဂိတ်ထဲကိုတန်းစီဝင်ရတယ်။ပြီးတော့ passport စာအုပ်တွေကိုစီပြကြရတယ်။လောက်ဝကတရုတ်ကဘာမှထူးထူးထွေထွေမမေးပါဘူး။ လုံးကနေတဆိုင်တုံထုပေးလိုက်တာပါပဲခိတ်ထွက်မှာပြက်တနာကြုံရပြီးဆောက်ဆိုင်နေတဲ့တေယုတ်ကာသမာတို့ကသူတို့ကားကို ng ားဖို့တေယုတ်လူကြီးပြောရင်ဝိုင်းလာကြတယ်အဲ့ဒီမှာကျွန်တော်တို့ ng ားလာတဲ့ကာသမာတေယုတ်မနဲ့စကားများကြတယ်ခီးတဲ့လူတွေတဘောများလာတေယုတ်မကတည့်ယောက်ထဲကာသမာတွေကတတိုက်လုံးအော်ကြဟစ်ကြနဲ့အချီအချစကားများနေတာအတော်ကြတယ်ကျွန်တော်တို့ကလည်းတေယုတ်လူနားမလဲ မြမာလိုဝင်ပြောတော့သူတို့ကမသိခတ်ပဲခက်ရပါပဲကန့်ကောက်ချင်တော့ကားသမားတွေတည်းမြမာစကားတတ်တဲ့သူတယောက်ရောက်လာတယ်ပြက်တနာကိုသူရှင်းပြတော့ကျွန်တော်တို့သိလိုက်ရပါပြီအ धिक ပြက်တနာကတယုံမရဲ့ကားကဒီဘက်လန်းနေမှာခီးတဲ့တင်ခွင့်မရှိဘူးရင်လိုက်အသိမဝင်ထားလို့တဲ့သူတို့စီမှာလဲကျွန်တော်တို့နိုင်ငံမှာလိုပဲရင်လိုက်အသိတွေရှိတာကိုဟုတ်ပါရဲ့ဂိတ်မှာရက်ထားတဲ့ခီးတဲ့တင်ခီးတဲ့တင်ကားတွေအလုံးအသေးအကြီးတွေ다ကွာတာအយ៉ាងကအပြောင်းအလဲကြီး မြမာစကားတက်တိယုက္ကသမဆက်ရှင်းပြတာကကျွန်တော်တို့ဆက်စည်းသွားရင်လမ်းမှာစစ်စေးနေတဲ့အခါအဲ့ဒီတိယုက္ကမကိုလိုင်စင်သိမ်းလိုက်မယ်ပြီးတော့စီးလာတဲ့ခီးသည်ကိုဆွဲချလိုက်မယ်တဲ့ဖယားဖယားအချိန်မီတိရလို့တော့ပါဒီရဲ့တိယုက္ကမကိုငွေနည်းနည်းပေးပြီးနှစ်သိမ့်လိုက်ရတယ်ဒါတောင်သူကတိတ်ကျေနေခြင်းမုံမရဘူးပွတ်စီပွတ်စီနဲ့ဖြစ်ကြံရတဲ့ကျွန်တော်တို့အဖွဲ့အဆိုးရွားအကောင်ဖြစ်သွားတယ် ထိတ်ကမြမစကားတက်ကာသမာမောင်းနဲ့ကားနေပဲလိုက်ပို့ပေးတယ်။အဲ့ဒီကာသမာကရုတ်ရည်တီတီချီချီစကားပြောလဲအေးအေးဆေးဆေးတကယ့်ကိုသဘောထားကောင်းသူပါ။သူဟာကမ္ပိုင်ဒီမျိုးမှာမြမเจ้า၄ရက်အထိနေပူးတဲ့လေ။ခူရုံမျိုးသွာလန်းကမိုင်၃၀လောက်ရှိတယ်။ရှုကင်းတွေကတာယာလာပါပါရတယ်။ဒီနေရာဟာယူနန်ပြည်နယ်ရဲ့တောင်ပေါ်လွင်ပြင်နဲ့အဆွန်အဖျားဒေသတစ်ခုပါပဲ။တောအုပ်တွေကသစ်ပင်မျိုးစုံနဲ့ထူထူထဲထဲသူတို့နိုင်ငံကျတော့တက်တော့မပြုံးအောင်ခူးဆိုင်ထားကြလိုက်တာ။ ကိုယ်ရုံမျိုးကတည်တည်လေးအမှန်တော့ကာရဏာစခန့်နဲ့ကုံမြင့်စီ1900တခုပါပဲ။ကိုတော်ကြီးတွေစတိုးဆိုင်ကြီးတွေနဲ့တစ်အချောတဲ့ဆယုံမျိုးတွေကိုတွေ့ရပါတယ်။ကောလတ်ကြီးတွေမှာတခွင်းတစ်ပြင်းပြန့်ကျဲနေတဲ့မြမတစ်ပုံတွေနဲ့တစ်မြင့်စုံတွေကကျွန်တော်တို့မြန်မာတွေအတွက်တော့အယုတ်ဆုံးအကြီးတန်တဲ့မြင်ကွင်းပါပဲ။သူများနိုင်ငံကတစ်တွေကိုတော့တစ်ပြဲနှပြဲသူတို့ယူတတ်တယ်။သူတို့စိုက်တဲ့အောင်းတက်တက်တော့ကျွန်တော်တို့စိုက်တဲ့အောင်းတက်တက်တော့ဖြစ်မိကြတယ်။ သမင်းစားတော့ရင်ခူယုံမျိ आ, ုးမှာတနာရီခွဲလောက်အနားယူပြီးကျွန်တော်တို့ပြန်ထွက်ခဲ့တယ်ကားเสียရဥင့်စိုးကတရုတ်ကိအစ်ထီလာကြူပေးလို့ပို့ပြီးအဆင်ပြေသွားပါတယ်အပြန်ခီးမှာတော့ဘယ်နေရာမှမဝင်ဖြစ်ကြတော့ဘဲထောက်လျှောက်လာခဲ့ကြတယ်အလုံးဟာခီးပန်းတဲ့ဒဏ်ကိုခံစားရင်းအင်ငိုက်မိကြပါတယ်ညနေ9:00ဆိုတော့လောက်မှာမြကြည့်နာကိုချောချောမောမောပဲပြန်ရောက်ခဲ့ကြပါပြီဒီလိုနဲ့ ဥတန်းဆွေမိသားစုဆရာပြည့်သေးနိုင်မိသားစုနဲ့ကျွန်တော်တို့ရဲ့မတ်ဆောက်မြင့်မှာကံပိုင်ဒီတောင်ကြားအမတ်တရအခီးစဉ်လေးပြီးဆုံးခဲ့ပါတော့တယ်2015ဇွန်လကလျာမဂ္ဂဇင်းဆရာလင်းစောဦးရဲ့တန်ဓာရီတဲမှာမြင်မာတွေကိုဘယ်သူမှမမီနဲ့အတွေ့အယတာဆဆများအပိုင်း၃ကိုတင်ဆက်လုပ်ပြီးပါပြီနားဆင်ခဲ့သူအားလုံးကိုကျေးဇူးတင်ပါတယ် audio book ဗိုင်ဆက်